ကြိုးစားမှုရဲ့မနှက်ဖြန်ကောင်းကင်နဲ့မတန်တဲ့ကျေဆိုတာမရှိပါဘူးကမ်းခြေနဲ့မလိုက်ဖက်တဲ့လှိုင်းဆိုတာမရှိပါဘူးရေကန်နဲ့မတင့်တယ်တဲ့ကြာပင်ဆိုတာမရှိပါဘူးဒုက္ခနဲ့ကင်းဝေးတဲ့ဘဝဆိုတာမရှိပါဘူးပန်းတိုင်နဲ့ကင်းဝေးသောကြိုးစားမှုဆိုတာမရှိပါဘူးအောင်မြင်မှုနဲ့မထိုက်တန်တဲ့ဆုလက်ဆိုတာမရှိပါဘူးကိုပြည့်ရှင်တာကိုဖြစ်အောင်လုပ်နေတဲ့သူတွေဘဝတွေဟာမျောလင်းချက်နဲ့အသက်ရှင်နေတာမဟုတ်ပါဘူးရွယ်ချက်တွေနဲ့အသက်ရှင်နေတာပါကြိုးစားတာတွေဖြစ်မလာတဲ့အခါစိတ်ပြက်အားငယ်ရတာသဘာဝပါစင်မပြေတာတခုကြောင့်ရွယ်ချက်တော့မပြတ်စေနဲ့ရွယ်ချက်ပြက်ရင်ဘဝပြတ်တတ်တယ်စိတ်သက်ကြနေရင်ပန်းနိုင်နဲ့ဝေးသွားမယ်ပန်းနိုင်ဆိုတာကိုယ့်စီကိုမလာဘူးကိုယ်ကသာပန်းနိုင်စီကိုရောက်အောင်သွားရမှာဒီနေ့ကြာရှုံးနေလို့စိတ်ပြက်အားငယ်နေမယ်အစားမနှက်ဖြန်မှာအကောင်းဆုံးဖြစ်အောင်ကြိုးစားပါကြိုးစားမှုတိုင်းရဲ့မနှက်ဖြန်တိုင်းမှာအောင်မြင်မှုတွေရှိနေပါတယ်မလျှော့သောဇွဲလုံးလာနဲ့ကြိုးစားမယ်ဆိုရင်မနှက်ဖြန်တိုင်းမှာအောင်မြင်မှုတွေကစောင့်ကြိုးလို့နေပါတယ်